မင်္ဂလာညချမ်းပါခင်ဗျာ။နေပြည်တော်မိုးလေဝသနဲ့ဇလဗေဒညွန်ကြားမှုဦးစီးဌာနမှ2022ခုနှစ်အေပရီလ20ရက်နေ့ည9နာရီအချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများကိုတင်ပြပါမယ်ခင်ဗျာ။ဒီကနေ့ညနေ6နာရီခွဲအချိန်တိုင်းထွာရရှိခဲ့တဲ့အမြင့်ဆုံးဘူချိန်များမှာနေပြည်တော်မှာ38ဒီဂရီဆဲဆီယပ်69ဒီဂရီဖာရန်ဟိုက်ရန်ကုန်မြို့မှာ35ဒီဂရီဆဲဆီယပ်65ဒီဂရီဖာရန်ဟိုက်နဲ့မန္တလေးမြို့မှာ33ဒီဂရီဆဲဆီယပ်67ဒီဂရီဖာရန်ဟိုက်တို့ဖြစ်ကြပါတယ်။ဒီကနေ့ညနေ6နာရီခွဲအချိန်မိုးလေဝသဂျိုလုမှဖမ်းအောင်ရရှိတဲ့ပုံရကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အောင်တောင်ပိုင်းတို့မှာတိုင်ရင်တင့်တက်မှတိတ်တူထက်နေပြီ။ကြံဘင်္ဂလားပင်လယ်အောင်မှာတိတ်အနေငယ်ဖြစ်ထွန်းနေပါတယ်။မြန်မာနိုင်ငံပေါ်မှာတော့တပြည်လုံးလိုလိုမှာတိတ်အနေတက်မှတိတ်တူထက်နေတာကိုတွေ့ရပါတယ်။ဘင်္ဂလားပင်လယ်အောင်အချိန်တွေမှာကပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အောင်တောင်ပိုင်းတို့မှာတိတ်အနေတက်မှတိတ်တူထက်နေပြီ။ကြံဘင်္ဂလားပင်လယ်အောင်မှာတိတ်အနေငယ်ဖြစ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလည်းလိုင်းနေငယ်မှာလိုင်းအသင့်တင့်ရှိပါမယ်။လိုင်းမြင့်မှာမြမကင်ရတစ်လျှောက်နဲ့ကန်းလုံပင်လယ်ပြင်တို့မှာ၄ပေမှာ9ပေခန့်ရှိနိုင်ပါတယ်။မနှက်ဖြန်မုန်းတဲ့ချိန်ထိခံမှန်းချက်များအနေနဲ့ကတော့အေယာပရီတိုင်းဒေသကြီးနဲ့ရန်ကုန်တိုင်းဒေသကြီးတို့မှာနေရာကွက်ကြားရခိုင်ပြည်နယ်နဲ့ကရင်ပြည်နယ်တို့မှာနေရာကျဲကျဲပဲခူးတိုင်းဒေသကြီးကယားပြည်နယ်နဲ့မွန်ပြည်နယ်တို့မှာနေရာဆက်စိတ်နဲ့ကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်မကွေးတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးနေပြည်တော်ရှမ်းပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာနေရာအနှံအပြားမိုးတချုံလာပြီးနေပြည်တော်စကိုင်းတိုင်းဒေသကြီးအောက်ပိုင်းနဲ့မန္တလေးတိုင်းဒေသကြီးတို့မှာနေရာကွက်ပြီးမိုးချနေပါတယ်နေပြည်တော်နဲ့အနီးတဝိုက်အတွက်မနှက်ဖြန်မိုးတဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာမိုးတဲ့ချိန်နဲ့ချိန်ထစ်ချောင်းရောပါမယ်အနေဆောင်ပူချိန်မှာ26ဒီဂရီဆဲဆီယပ်59ဒီဂရီဖာရန်ဟိုက်ရှိနေပါလေ။ရန်ကုန်မြို့နဲ့အနီးတဝိုက်အတွက်မနှက်ဖြန်မိုးတဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာနေရာကွက်ကြားမိုးတဲ့ချောင်းရောပါမယ်။အနေဆောင်ပူချိန်မှာ26ဒီဂရီဆဲဆီယပ်59ဒီဂရီဖာရန်ဟိုက်ရှိနေပါလေ။မန္တလေးမြို့နဲ့အနီးတဝိုက်အတွက်မနှက်ဖြန်မိုးတဲ့ချိန်ထိမိုးလေဝသအခြေအနေခံမှန်းချက်မှာမိုးတဲ့ချိန်နဲ့ချိန်ထစ်ချောင်းရောပါမယ်။အနေဆောင်ပူချိန်မှာ23ဒီဂရီဆဲဆီယပ်23ဒီဂရီဖာရန်ဟိုက်ရှိနေပါလေ။နောက်နေ့ရက်အတွက်ခံမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးအထက်ပိုင်းနဲ့ကချင်ပြည်နယ်တို့မှာနေရာကျကျဲမှာနေရာဆက်ဆက်မိုးဆက်လက်ထစ်ချောင်းရွာနေပါတယ်။အခုတင်ပြခဲ့တာကတော့ဒီကနေ့ည9နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမှချမ်းသာကြပါစေခင်ဗျာ။